မင်္ဂလာပါခင်ဗျာကျွန်တော်အနေနဲ့ဒီတစ်ပတ်မြန်မာရုပ်မြင်သံကြားရဲ့ကျမကြီးကဖျားဖျားအစီအစဉ်အနေပြီးတော့မှာတင်ပြခြင်းနဲ့အကြောင်းအရာတော့ဖြင့်ဂင်ဂိုဘလိုဘားလို့ခေါ်တဲ့ကဘာဦးမြန်ရနေပြီးတော့အခြေခံထုတ်လုပ်ထားတဲ့စီးဝါးတွေအကြောင်းဖြစ်ပါတယ်ဒါဒီအားလုံးမှာတဘောဝစီးဝါးတွေဖြစ်ပါတယ်အားလုံးသိရတဲ့အမယ်ဒီနေ့အချိန်ခါမှာတဘောဝစီးပင်နေရနေပြီးတော့မှာစီးဝါးအသည့
ချို့တွေပြီးလို့ရှိရင်ဆေးကုမ္ပဏီကြီးတွေကနေပြီးတော့မှဒီတဘာဝဆေးပင်တွေကနေပြီးတော့မှလူတွေရဲ့ကျန်းမာရေးအတွက်ကိုအထောက်အကူဖြစ်မဲ့ဆေးဝါးအသစ်တွေကိုနှစ်စဉ်နှစ်တိုင်းစမ်းသပ်ဖော်ထုတ်နေတာအားလုံးသိပဲဖြစ်ပါတယ်။အဲ့ထဲမှာနံပါတ်1ရောင်းအကောင်းဆုံးအနေနဲ့ဘာပါလဲဆိုရှင်ဂင်ဂိုဘလဘလို့ခေါ်တဲ့ကဘာဥပင်ကထုတ်လုပ်ထားတဲ့ဆေးဝါးတွေဖြစ်ပါတယ်။တဘာဝဆေးဝါးရောင်းချမှုရဲ့16ရာခိုင်နှုန်းအထိအောင်သူ့ရဲ့ market sharing လုပ်တာကိုလည်းတွေ့ရပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းနိုင်ငံတကာကနေပြီးထုတ်လုပ်ပြီးတော့တင်သွင်းရောင်းချနေတဲ့ Gingo Global အခြေခံတဲ့ဆေးဝါးတွေရာလည်းဒီနေ့အလွယ်တကူပဲလုပ်ရပါတယ်။သုံးနေရလူတွေရှိပါတယ်။အဲ့တော့လားတူပဲဆရာတို့ပြည်တွင်းမှာလည်းထုတ်လုပ်လည်းရှိပါတယ်။ဒီ Gingo Global အကြောင်းကိုတင်ဆက်တဲ့အခါမှာကျွန်တော်အနေနဲ့ကအဓိကနှစ်ပိုင်းခွဲပြီးတင်ဆက်ချင်ပါတယ်။ပထမပိုင်းအနေနဲ့ဒီအပင်ရဲ့အကြောင်းကိုအသေးစိတ်လေးပေါ့ဘူသူဒဖြစ်ရဖွင့်ဖော်ရလေးတွေကိုဆရာအနေနဲ့တင်ဆက်ချင်ပါတယ်။ဒုတိယပိုင်းအနေနဲ့ကြာမှသာလင်ဒီ Gingo Global ရဲ့အာနိသင်အကြောင်းနေဆေးဘက်ဆိုင်ရာအနေနဲ့နော်တည်တင်းတည်တဲ့အချက်လက်တွေကိုဆက်လက်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်။ပထမပိုင်းအနေနဲ့ဆိုရှင်ဒီအပင်ကြောင်းကိုကျွန်တော်တင်ဆက်တဲ့အခါမှာမန္တလေးတိုင်းဒေသကြီးဒီပြည်ဦးလင်းမြို့နယ်မှာရှိတဲ့ကျွန်တော်တို့ရဲ့ Fein Organic Chain မှာတွားရောက်ပြီးတော့ရက်ကူးတာကိုဆက်လက်ပြီးတော့တင်ဆက်ပါမယ်။အခုဒီကနေပြီးတော့မှကျွန်တော်တို့မြို့ချံကိုတွားကြည့်ကြပါမယ်။အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တင်ပြလိုတဲ့အကြောင်းအရာတော့ဖြင့် Gingo Baluba လို့ခေါ်တဲ့ဆေးဘက်ဝင်အပင်အကြောင်းဖြစ်ပါတယ် Gingo Baluba လို့ခေါ်တဲ့ဝါရမှာဒီ Gingo ဆိုတဲ့အပိုင်းနဲ့ Baluba ဆိုတဲ့အပိုင်းနဲ့နှစ်ပိုင်းရှိပါတယ်အခုဒီမှာမြင်တဲ့အတိုင်းပဲသူ့ရဲ့အရွက်ကလေးပေါ်မူတည်ပြီးတော့မှအရွက်ကလှုပ်လေးနှစ်ခုရှိတယ်အစိပ်ပိုင်းနှစ်ခုရှိတယ်ဒါအောင်မူတည်ပြီးတော့မှ Baluba လို့ကျွန်တော်တို့ခေါ်ဆိုခြင်းဖြစ်ပါတယ် Gingo ဆိုတဲ့ genus ကနာမည်ကသူကအစိပ်ကိုအဓိကရည်ညွှန်းတာပါသူ့မှာတရုတ်ဘာသာစကား Gin ဆိုတဲ့ဇာတ်လမ်းနဲ့ဂျပန်စကားကီယိုဆိုတဲ့ဇလုံးနှစ်ခုပေါင်းထားတာဖြစ်ပါတယ်။တရုတ်လိုဂင်ကဘာပြလဲဆိုရင်အဝါရောင်လို့ရွှေရောင်လို့အဓိပ္ပာယ်ရပါတယ်။ကီယိုဆိုတဲ့အဓိပ္ပာယ်ကတော့အပရီကော့လို့ခေါ်တဲ့မမန်တီမမွန်တီလို့အဓိပ္ပာယ်ရပါတယ်။အဲ့တော့ဆိုတဲ့အဓိပ္ပာယ်ကသူ့ရဲ့အစိတ်ဟာမမန်တီမမွန်တီကဲ့သို့အဝါရောင်ရှိတယ်လို့သွားဆိုလိုခြင်းဖြစ်ပါတယ်။ဂင်ကိုမှာအဓိကအစိတ်ဟာအဖိုးပင်အမပင်နှစ်ပင်ရှိပါတယ်။အဓိကအပြင်အမပင်ကပဲအသီးသီးပါတယ်။အမပင်ကပဲကျွန်တော်တို့အစိတ်ကိုရပါတယ်မျိုးရပါတယ်။အဲ့တော့အမပင်မှာဒီမျိုးအောင်မှုတွေကအဖိုးပင်လိုပါတယ်ဒါကြောင့်မလို့ဂင်ကိုစိုက်တဲ့အခါမှာအဖိုးပင်နဲ့အမပင်ကိုအများအားတွဲပြီးတော့ဆိုက်ရလိမ့်ရှိပါတယ်ဒီဂင်ကိုအသီးအားဆိုလို့ရှိရင်လူတွေစားလို့ရပါတယ်စားလို့ရှိရင်လည်းအင်မတန်ကောင်းပါတယ်သူ့ကိုပဲခေါ်လို့လည်းခေါ်ပါတယ်နှစ်တရာသီးလို့လည်းခေါ်ပါတယ်မြန်မာလိုသူ့ကိုကဘာဥပင်လို့ခေါ်ပါတယ်ကဘာဥပင်လို့ဘာလို့ခေါ်ရလဲဆိုရင်ဒီပင်ဟာအိုးလွန်ခဲ့တဲ့နှစ်ပေါင်းသန်း200ကလေးကကဘာကြီးမှာရှိခဲ့တယ်ဆိုတော့အထောက်အထားတွေရှိလို့ပါသူ့ရဲ့ကြောက်ဖြစ်ယုံကျင်းတွေကိုကဘာအနှံ့ပြားမှတွေ့နိုင်တယ်သူ့ရဲ့အရွက်ကကြောက်ဖြစ်ယုံကျင်းပဲဖြစ်ဖြစ်ပင်စီရဲ့ကြောက်ဖြစ်ယုံကျင်းပဲဖြစ်ဖြစ်ကျွန်တော်တို့စမ်းသပ်ကြည့်တဲ့အခါမှာနှစ်ပေါင်းသန်း200ရှိတာဖြစ်တဲ့အတွက်အပင်အားလုံးထဲမှာတော့ဖြစ်အစောဆုံးအပင်လို့ပြောလို့ရတယ်နောက်ထူးခြားချက်တစ်ခုကဘာလဲဆိုရှင်သူဟာလွန်ခဲ့တဲ့နှစ်ပေါင်းသန်း200ကနေပြီးတော့မှပေါကင်းပြင်မဲ့လဲဒီနေ့အချိန်အထိအောင်သူဒီဆွေမရှိမျိုးမရှိတကောင်ကျွတ်အပင်ဖြစ်ပါတယ်ကျွန်တော်တို့ရဲ့အပင်လောကမှာအဓိကအပင်သူ့ရဲ့အုပ်စုလိုက်ရှိပါတယ်ဒါပေမဲ့ဂင်ကိုကတော့ဟိုအရင်ကနေစပြီးတော့ဒီနေ့အချိန်ထိတပင်နေပဲဖြစ်ပါတယ်ဂင်ကိုဘလောပါဖြစ်ပါတယ်တကဘာလုံးမှာရှိတဲ့ဂင်ကိုပင်အားလုံးတပင်နေဖြစ်ပါတယ်ခင်ဗျာသူ့ရဲ့အသီးကို
jono pian sai lu shin pyo bin li lou pi lo jono sai lu ya ba le da pyin tu a gain thu pi lo le sai lu ya ba le a ku jono lu myin ni le di a pin ni ya lo phyin a jono lu di tiyop pi ya ni pi lo ma a gain go bin ni go yu la pi lo ma a jono lu ya organic farm ma jono sai pyo tha chin phit ba le a lo myanmar ning ga ma lo gain go bin ya taba lyo di shan pi ni ne kachin pi ni ba na paw da au tui ya ba le pyu le ma shi de kan lo yi u yi ma so chin le အဲစစ်မဖြစ်ခင်ကစိုက်ထားတဲ့အပင်ရောကျွန်တော်တွေ့ရှိလို့ရပါတယ်အခုချိန်ကတော့ဖြင့်အရွက်ကလေးတွေကအခုအောက်တိုဘာလပါအောက်တိုဘာလမှာတော့ဖြင့်အရွက်ကလေးတွေကစိမ်းဆူမရှိပါဘူးအောက်တိုဘာနိုးမှာဒီဇင်ဘာဆိုအရွက်ကြီးတွေရပြီဖြစ်ပါတယ်ဒါကြောင့်မလို့ကြွေကန်နီးမှာအရွက်ကလေးတွေထဲကနေအခုလိုဝါလာပါတယ်ဝါလာပြီးတဲ့ခါမှာနောက်တွေ့ရလုံးဝါသွားတယ်ရွှေအောင်အစင်းနဲ့အမြန်လှပါတယ်ပြီးရ
ကျွန်တော်တို့ဒီစတန်ဒတ်အစ်ဆွဲလို့ခေါ်တဲ့အရွက်ကိုကျွန်တော်တို့ဒီစတန်ဒတ်အစ်ဆွဲလို့ခေါ်တဲ့အီဂျီဘီ7 အခုဆက်လက်ပြီးတော့ဒီဂင်ကိုဘယ်လိုပါလို့ခေါ်တဲ့ကပ္ပအုပ်ပင်ရဲ့အာနိသင်တွေအကြောင်းကျွန်တော်နည်းနည်းတင်ပြပါမယ်။ဒီဂင်ကိုဘယ်လိုပါဆိုတော့ဆေးဘက်ဝင်အပင်ရဲ့ဆေးဘက်ဝင်နဲ့အပိုင်းကတော့ဖြင့်ကျွန်တော်အရွက်ဖြစ်ပါတယ်။အရွက်ကိုဟိုးအရင်ကတည်းကကျွန်တော်ဒီတရုတ်ပြည်နဲ့တိဘက်ပြည်မှာရှိတဲ့ဘုန်းကြီးကျောင်းတော်တွေမှာဒါသူတို့တွေကဒီတီးလုပ်ပြီးတော့မှအရွ
အခုနောက်ပိုင်းမှာသိပ္ပံပညာထုတ်လာတဲ့အခါမှာဒီအရွယ်မှာပါဝင်တဲ့ဓာတ်ပစ္စည်းတွေကိုကျွန်တော်ဂျာမန်သိပ္ပံပညာရှင်တွေကနေပြီးတော့ဓာတ်ခွဲစမ်းသပ်ပါတယ်အဲ့လိုစမ်းသပ်တဲ့အခါမှာသူကဒီနီးစင်ပေါင်း1500လောက်ကိုသူကစမ်းသပ်ကြည့်တယ်စမ်းသပ်ကြည့်တဲ့အခါမှာအဲ့ဒီနီးစင်ပေါင်း1500တွေရမှာအကောင်းဆုံးနီးစင်ကိုသူကနံပါတ်ပေးထားပါတယ်နီးစင်နံပါတ် 961ဒါကိုကျွန်တော်တို့က EGB761 လို့ခေါ်ပါတယ်အဲ့တော့ဒီ EGB761 နဲ့ထုတ်လိုက်လို့ရှိရင်ဒီအရွက်ထဲမှာအဓိကအဖြစ်ဒါ flavonoid glycoside လို့ခေါ်တဲ့ဓာတ်ပစ္စည်းက24 ခန်းလို့ပါဝင်ရဖြစ်ပါတယ်ပြီးလို့ရှိရင် terpene လက်တုံးက600ခန်းလို့ပါဝင်ရဖြစ်ပါတယ်ဒီဟာကိုကျွန်တော်တို့က standard extract ဆိုပြီးတော့မှသတ်မှတ်ပါတယ်အဲ့တော့ဒီ standard extract ပါဝင်တဲ့ဂင်ကိုဘယ်လိုပါတောက်မယ်ဆိုရှင်ရနေတဲ့အာနိသင်တွေကအဓိကအဖြစ်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးကြောငယ်လေးတွေပေါ့နော်စံချီပြုံသွေးကြောငယ်လေးတွေကိုပွင့်အောင်ကောင်းအောင်သွားလုပ်ပေးနိုင်တယ်ဆိုပြီးတော့သိရှိခဲ့ရပါတယ်အဲ့တော့ကဘာမှာရှိတဲ့အရွက်တွေထဲမှာစံချီပြုံသွေးကြောလေးတွေကိုပွင့်အောင်ကောင်းအောင်လုပ်ပေးနိုင်တဲ့တတိရှိတဲ့အကောင်းဆုံးအရွက်ကတော့ဂင်ကိုဘယ်လိုပါဖြစ်ပါလဲဒီဒါကြောင့်မလို့ဂင်ကိုကျွန်တော်တို့ဘယ်လိုလူတွေများအဓိကအဖြစ်အသုံးပြုစေလဲဆိုတော့နံပါတ်1ကအသက်50ကျော်တဲ့လူတိုင်းတောက်တင်ပါတယ်အသက်50ကျော်လို့ရှိရင်ကျွန်တော်တို့ရဲ့သွေးကြောလေးတွေကဖြည်းဖြည်းနဲ့ကျင်းလာတယ်เนาะပိတ်လာတယ်ပေါ့เนาะအဲ့ဒီခါမှာအောက်ဆီဂျင်လဲပတ်မှုကတိတ်မကောင်းတဲ့ဒါကြောင့်မလို့အဲ့လိုလူမျိုးတွေမှာဂင်ကိုတောက်ခဲ့မယ်ဆိုရှင်စံချီပြုံသွေးကြောလေးတွေကိုသူကဖွင့်ပေးတဲ့အတွက်เนาะသူက circulation ကိုပို့ပြီးကောင်းအောင်လုပ်ပေးနိုင်တယ်ဒါကြောင့်မလို့ဂင်ကိုကအသက်50ကျော်တဲ့အမျိုးသူတောက်တင်ပါတယ်နံပါတ်1နံပါတ်2ကဒီမှတ်ဉာဏ်ကောင်းအောင်ပေါ့နော်တာမအပြင်လူတွေကမှတ်ဉာဏ်ပြီးဘာအောင်မူရဲဆိုဦးနောက်ထဲမှာရှိတဲ့အောက်ဆီဂျင်ရရှိမှုမရရှိမှုကမူတည်ပါတယ်ဦးနောက်ထဲကိုအောက်ဆီဂျင်ကောင်းအောင်မရဘူးဆိုတာနဲ့ဒါမှတ်ဉာဏ်ကချိုးရင်းလာပါတယ်အဲဂင်ကိုပေးလိုက်လို့ရှိရင်ဦးနောက်ထဲမှာ circulation ကောင်းမယ်သွေးလည်ပတ်မှုကောင်းမယ်အောက်ဆီဂျင်တွေပို့ရမယ်မိုက်ခရို circulation တွေပွင့်မယ်ဒါကြောင့်မလို့ဦးနောက်ကလုပ်ငန်းဆောင်တာတွေကောင်းတဲ့ကြောင့်မလို့မြေသူမဆိုဦးနောက်ကောင်းခြင်းမှတ်ဉာဏ်ကောင်းခြင်းတုံးလို့ရပါတယ်နော်အင်္ဂလန်နိုင်ငံမှာဟောနယ်သာလန်နိုင်ငံမှာသူတည်တနာပြည့်ကြရာကျောင်းသားတွေကိုဆောင်ပွဲမတိုင်ခင်မှာဂင်ကိုကြိုပြီးတော့6နိုင်လောက်ကြိုပြီးတော့တိုက်ထားလို့ရှိရင်ဒါပို့ပြီးတော့မှစာရီပုံမှန်မိတယ်သူတို့ရဲ့ performance တွေကပိုကောင်းတယ်ဆိုတော့တွေ့ရဒါကြောင့်မလို့ဂင်ကိုကျောင်းသားတွေစာတင်နေတဲ့လူတွေစာဖတ်နေတဲ့လူတွေမှတ်ဉာဏ်ကောင်းအောင်တောက်လို့ရပါတယ်ဒါနံပါတ်1ချက်အလားတူပဲသူနဲ့စင်စင်တူတာဗါလဲဆိုရင်အသက်ကြီးလာတဲ့ခါမှာကျွန်တော်တို့အော်ဆိုင်းမားလို့ခေါ်တဲ့သတိမိတဲ့ယောဂါတွေဖြစ်တတ်ပါတယ်တကယ်ပြန်နေလို့လည်းပြောလို့ရပါတယ်အဲ့လိုအသက်သိကြီးလာတဲ့ခါမှာ85 80လောက်ဖြစ်လာတဲ့ခါမှာအဲ့လိုမျိုးယောဂါတွေမဖြစ်အောင်လည်းသူကကာကွယ်ပေးတယ်ဖြစ်လို့ရှင်လည်းတက်တအောင်သူကပျောက်ကင်းအောင်လုပ်ပေးနေဆိုတာရှိပါတယ်အလားတူပဲသူနဲ့အလားတူတဲ့ပါကင်ဆန်ယောဂါမျိုးလိုဟာမျိုးတွေနောက်စတီအားဖြင့်နော်လက်တွေခြေတွေတုံတဲ့ယောဂါမျိုးတွေမှာပြေးလို့ရှင်လည်းတခြားစီးနဲ့တွဲဖက်တုံခြင်းအားဖြင့်လည်းအများကြီးကျူးရှိပါတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာသွေးလည်ပတ်မှုတွေအကုန်ကောင်းအောင်လုပ်တာဖြစ်တဲ့အတွက်မခြေောက်တွေကိုသွေးလှည့်ပတ်မှုမကောင်းတဲ့ intermittent claudication လို့ဆိုတော့နော်လမ်းလျှောက်တဲ့အခါမှာခြေောက်မှာသွေးကောင်းမလျှောက်တဲ့အတွက်ခြေောက်တွေနာကျင်ကြိုက်ခဲလို့ခဏနားရတဲ့ယောဂမျိုးတွေအဲပြီးရင်ဆစ်လိကြာကြာတောက်တဲ့လူတွေမှာဂင်ကိုပြေးမယ်ဆိုရင် circulation ကောင်းတဲ့အတွက်ကြောင့်ကျွန်တော်တို့အကျိုးရှိပါတယ်
Nak curi sih barai, kiri dua leh kama, mereka mule, kasih mule aneh je deh. Acu lima sih deh, lima mule aneh je deh. Alu mu, mesti sickness tigo, tetap jauh kenyang leh, kengo ga lu biru ya barai. Nak kum ni neng, kengo di, sih tu tuju yoga ma, tercah sih tu tuju ma, kure sih neng, tuh petung itu sih barai. Tapi lu leh sih kengo di, circulation kau lu deh, oksigen kau lu deh. Tajam malu sih tu tuju ye, nak sedoi wajan apa deh, lipat daru, no, di nolong tujuh, pi daru, macam yang tua, kau ke pinai ni. Alaru ye, cina lu tuju yoga ma, tu mesule, tuju barai. Lipat deh kama, di kaki, ni tuju barai, dah. Tujuh paulu pide, lipat deh kama lo, kengo matong deh mahu. Tujuh pido pide, lipat deh kama lo, kengo tu mesule, tuju barai. Alor, cina lu di kengo tu ne kama, di kaki, no, jadi aku kena jaga deh. EGB 761 standard extract. Tiada sah miligram pih minggu dua apa le. Kalau acu di kengo sebiar dia, lima miligram pare suwe, jadi aku tolong tahu dulu apa le. Tapi lu cakap miligram pare suwe, jadi aku tolong mahu tahu dulu apa le. Kengo tahu dekah mana, tama pih no, sama-sama ming tahu dekah. Unyaan itu memang sangat sulit dijawab le, jujur apa le. Tapi me, saya yoga sih le, negori ada banyak orang dari luar, kengo tahu macam solution no, asa-asa pih mana tahu dekah, pemu secara apa le. Di ni cengah mana, kebab temanu mana, kengo bini aku. Ini sahaja dia, saya beli terlalu dia supaya adik asyik barai. Alu lalu dia kama adik apa sih, jiwa je ligu sih barai. Pertama usul ni nih, pertama jiwa je ni nih kar, ho sih dia ni bawa jangan tahun ni sih nih kengo bini ku. Ini naulan naudari, mana tu sih nih aw, dariu ini sahaja dia sih barai. Aduh tu pih, dah ujau bawa masuk sih, England nih kan, Pinten nih kan, Jerman nih kan, no biru sih Belgia nih kan. Si masuk sih nih, Jepun nih kan, Korea nih kan ni mah, dari uti nih sahaja terlalu sih barai, tiup tiup terma nih kan malah, tini sahaja terlalu sih outu ya barai. Tapi pernah usuh ah, aku di mana ni ada buang ropin, tiup di mana sih deh, ni bang, tahun ni cibis sih deh, kengo bini pih barai. Aku di bung liar ropin, Jepun nih kan malah tu, jatuh deh, ni bang ngarang jauh terang cibis sih deh, kengo bini pih barai. Dah lor, Jepun nih kan malah sih deh, ni bang, tunang jauh sih deh sih deh, bini pih barai, tu kau mewah ni mah sih barai. Tourist attraction ini nih, tourist dia lah biro, mianan cini barai. Di bawah sini, apa bega, tiapnya piani bimale, piani biro, kain ni pian cila lah tuya barai. Dah le Jepun ni ngam masih le, kengo bini barai. Di bawah ni apa ni, ni bang setahun jauh sih biro tu, jitu lah tuya barai. Nama masih le, tengok dua besi barai, juga di rumah sih lobau. Dah le pinten ni ngam masih le, kengo bini barai. Di bawah terdah le, ni bang lirang jauh sih biro tuya barai. Taro England yang masih dia bad new masih dia kengo bimpi barai, di bawah atau timur jadi bau, ni bau dia jolu dia barai. Taro Jepun yang masih dia Hiroshima new masih dia kengo bimpi barai, di bawah ni ye jazmin liga Hiroshima new go, new go jadi dua, pakai dua lagi kama, dia mula pakai dua lagi, pakai dua biru, bini le agung tiwa le, ari kama kengo bini yang ngudu li canggih le, ari ngudu li ni biru pakai dua lagi barai, aro new go pakai dua lama mesti le bini lu biru dia le, Jepun ni aro dia u. Ini umum papi dia kah ma, pihon biru, senarai pihon fitur dia jauh, di pihon u, dikeh u, amnya tenun ni, tharau tu ya barai. Ada dia le, turis dia le, dah, amnya na, saya biru cuci sudah tu ya barai. Dah le, ujau bawa masih dia, kengo pihon tu pihon barai, di pihon terdahulu, di jam ujau bawa, tapi bawa tahun ni cewi lu dah kah malu ya barai. Dah lor Jepun masih dia, kengo pihon tu pihon barai. Dulu aku suara pihon, di ni cing kah ma, kengo pihon ati dia u, nyobia ni ma, selapau juga biru sebiru tharau pihon barai. Kalau kengo bini ya, emenah mana selabar eh, jual lidi ya, emenah selabar eh. Kalau pun di kengo ye, di jual lidi ya, cuci mana susun ada pihon ni dia tema cuci rasi bar eh. Kalau mewah ni mah selabar saya dia pun mau, di ni cingkam mah mewah ye, di air pollution tu datang luar kah mah, kongsong punya kengo pide suvi nama, tak apa lewa tisu ni ada jang saya buat halal eh si bar eh. Dah lor Jepun ni kan cukup mewah sih de, kengo bini dia, si dia ni saya terapi bar eh. University atau cukup dia mah bah. Taro Korea ni ngan Sumiu ye platform bima saitarai kengo bini di pihbar eh. Taro Korea ni ngan Busan Miu ye platform ma saitarai kengo bini di pihbar eh. Taro Cenaru ye Piuli ma sih de kanau ima saipiu tarai kengo bini ba. Taro England ni ngan London Miu ye platform bima saitarai kengo bini atili di pihbar eh. Taro England ni ngan Oxford University Wina ma saitarai kengo bini di ba. Taro Jepun ni ngan ma sih de kengo bini pihbar eh. Taro Tiu ni ngan ma sih de Shanghai ma saitarai kengo bini ba. Taro Jepun ni ngan Tokyo Miu ye platform masih tarik kengo bini pi barai. Tadi aku suruh ni solusi no kengo di sebelah saya ni ni adun cahbo dia saya dapat pi barai. Atu tu pi sekom ni dia ni bela usi biro mah mimiru sewa tolu pude. Aku mian ni sewa tolu pude aku kau bang saya kini pi lu biro mah saya biro pi barai. Taro pharmaceutical papas ni ni tu dah pi barai no. Taro tiup pi mah saya biro tarik kengo saya kini pi barai. Taro dia taro sewa tolu pude juga biro saya taraba.
ဒါတော့ပြင်းစင်းနေငါမှာရှိတဲ့ဂင်ဂိုဆိုင်ကင်ဖြစ်ပါတယ်ဒီအရွယ်လေးတွေဆိုရင်ဒါဝါနေပါတယ်ဒါကတော့ဒီစင်မာလောက်မှာရိုက်ထားတဲ့ပုံဖြစ်ပါတယ်ဒါတော့ဆရာတို့မြန်မာနိုင်ငံမှာရှိတဲ့ပြင်းဦးလေးမှာရှိတဲ့ဖိအော်ဂနစ်ဖာမာဆိုက်ပြူးထားတဲ့ဂင်ဂိုဆိုင်ကင်ဖြစ်ပါတယ်နောက်ဆုံးအနေနဲ့ဆိုရင်တော့ဂင်ဂိုပွန်ဆိုင်လို့ခေါ်ပါတယ်အဲ့ဒီဂင်ဂိုပွ
ကျွန်တော်တို့ရဲ့အခါမှာအလုပ်ဒီအောင်မြင်မှုเนาะ Taro kinggu pun saya mukti bare, kinggu liu pingeli ni duduk terjemah malu, dah emin nama le sabar le. Kena timnya kita arah pih, kinggu belu bare jamai saya, cuci ani tini pih bare. Siren siren mah cuci ani tini sih dulu, apa leh sih bare? Kinggu belu bare gu, duren talu ya lalu mi, duren no talu mi apa u? Kinggu belu bare shangji ame usuri sih bare. Ada nama tiga arah pih, kinggu belu bare sini mete du talu mi apa u? ဆေးစွာတော့တဘောဝါဆေးဝဲဖြစ်ပြီးဆရာတို့စင်တက်တစ်ထွတ်ဆက်ဖြစ်ပြီးပဲဆေးမစုမတည့်ဘူးဆိုတာရှိတတ်ပါတယ်အာဆေးလည်းဒီတိုင်းပါပဲအဲ့တော့ကင်ကိုဘလိုပါအချို့လူတွေတောက်လို့ရှိရင်မျက်နာတွေနီလာမယ်နော်နှာခမ်းတွေနီလာမယ်နွေရက်တွေနီလာမယ်စသည်အားဖြင့်ဖြစ်တဲ့ဆိုရှင်ဒါမတည့်ဘူးလို့သတ်မှတ်လို့ရပါတယ်အချို့ပိုဆိုးရဲ့လူတွေဆိုရှင်ဒါဘိုက်အောက်နာရယ်ဖြစ်တတ်ပါတယ်
ကိုဝင်ဆောင်မိခင်နေရာဂင်ကူမမဟုတ်ပါဘူးကျန်တဲ့ဆရာတို့တပောက်အစီပဲဖြစ်ဖြစ်တခြားစီပဲဖြစ်ဖြစ်မလို့ဘဲနဲ့မတောက်ရပါဘူးကိုဝင်ဆောင်အားထုတ်စင်းမှာအပကျန်စီတွေကမတောက်တာပဲကောင်းနေဆိုတဲ့အချက်ကြောင့်မလို့ဖြစ်ပါတယ်ဂင်ကူတောက်လိုက်လို့ဘာဖြစ်မဲဆိုတာကိုတခြားစမ်းသပ်ထားတာမရှိသေးတဲ့အတွက်ကြောင့်မလို့ကိုဝင်ဆောင်မိခင်နေနှုတ်တိုင်မိခင်နေရှောင်ကျင်တည်ပါတယ်ဒ
ဒီဟာကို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 
ကင်ကိုဒီအန်ဒီပလေးလက်အရှင်လို့ခေါ်တယ်သွေးခဲမှုကိုဟန်တာစီတယ်သွေးကျဲစီတဲ့တတ္တိရှိတဲ့အတွက်ကြောင့်မလို့အချို့အနောက်တိုင်းစီသွေးကျဲစီတဲ့တောင်တွေရဲ့လူတွေဟာကင်ကိုတောင်းမယ်ဆိုရှင်သွေးကျဲစီတဲ့အာနိဒီယာပူသွားတတ်ပါတယ်ဒါကြောင့်မလို့အားလုံးလူတွေတောင်းမယ်ဆိုရင်မိမိကိုကုသနေတဲ့ဆရာဝန်နဲ့တိုင်မီပြီးမှသာတောင်းရပါမယ်မိမိသဘောတိုင်းတောင်းလို့မရပါဘူးဒါတွေကတော့ကင်ကိုတ
ဒီအတိုင်းပဲတဘောဆီဝါဆိုတာအနည်းတင်ထင်မြင်တယ်လို့တစ်ဖက်ကလည်းအချို့ထင်းထင်းဆောင်းရှောက်ရှောင်းကျင်ရမယ့်အခြေအနေတွေရှိတယ်ဆိုတာလည်းသိစေချင်ပါတယ်ဒါပေမဲ့ဒီနေ့အချိန်ခါမှာဂင်ကိုဘယ်လိုပါဆိုတဲ့စီးဒီဒါအများသုံးလို့ရတဲ့စီးဖြစ်ပါတယ်သုံးမဲ့ဆိုရင်တခြားတီးကြကြနဲ့နားလေတကြွနဲ့အဆောင်ဝင်နေဟာနေပြီးတော့မှပြီးမဲ့ဆိုရှင်ဒါအနည်းတင်ထင်မြင်တဲ့အကျိုးရှိတဲ
ကျွန်တော်တို့ရဲ့ဖိန်းစေဝါဆိုင်ဝါဆိုလို့ရှိရင်မြန်မာနိုင်ငံအတွင်းမှာတဘာဝအလျောက်ပေါက်ရောက်နေတဲ့စေဘဝင်ပင်များဒါမှမဟုတ်ဖိန်းအော်ဂန်နစ်ဖာမာစိုက်ပျိုးထုတ်လုပ်လို့ရရှိတဲ့စေဘဝင်ပင်များမှာနိုင်ငံတကာအဆင့်မီတဘာဝစေဝါများကိုထုတ်လုပ်ပြန်ပြူးပေးနေတဲ့ဖိုက်တိုဖာမစီတီကယ်အင်ဒပ်စီတစ်ခုဖြစ်ပါတယ်။
Terima kasih.